လူရဲ့လို့ဖြစ်လာရင်တင်ကိုအားကြတဲ့သူရှိတယ်လို့အမြင်ကတဲ့သူလည်းရှိမယ်တင်ကိုမနာလိုတဲ့သူရှိတယ်လို့အထင်သေးတဲ့သူလည်းရှိမယ်ဒါကဖြစ်လေဖြစ်တာရှိတဲ့သဘာဝပါတင်ဘလောက်ပဲကောင်းအောင်လုပ်လို့တင်ဘလောက်ပဲအနစ်နာခံကြိုးစားကြိုးစားလူတိုင်းကိုကျင့်တတ်အောင်တော့တင်မစွမ်းဆောင်နိုင်မှာဘူးဒါကြောင့်မို့လို့သူများအကြိုက်ကိုဆောင်ဖို့တင်းရဲ့ပင်ကိုတံပိုးကိုအထီးခိုင်မခံပါနဲ့တင်းခံယူချက်အပေါ်တင်းကာကွယ်တင်ပါတယ်တီထားဖို့ကသူများပတ်ဆက်ဖြားဖို့ကတင်ဟာကောင်းတည်ဖြစ်စီမကောင်းတည်ဖြစ်စီတင်အစ်စ်မှန်မဟုတ်ပါဘူးလူဆိုတာမျက်စိချင်းတူတော်ညာလဲအမြင်ချင်းမတူဘူးနှစ်ပေါက်ချင်းတူတော်ညာလဲကြားပုံချင်းမတူပါဘူးပစက်ချင်းတူတော်ညာလဲပြောစုပုံချင်းမတူပါဘူးအုံနောက်ချင်းတူတော်ညာလဲအယူအဆချင်းမတူနိုင်ပါဘူးလူချင်းတူတော်ညာလဲအသက်ရှင်နေတိုင်းပုံချင်းမတူပါဘူးဒီအတွက်ကြောင့်တင်ဘလောက်ပဲထူချွန်ထူချွန်နားလေတဲ့သူနဲ့တွေ့အောင်မှာတင်ဘလောက်ပဲပိဆက်ပိဆက်ကျေးဇူးတင်တတ်တဲ့လူနဲ့တွေ့အောင်မှာတင်ဘလောက်ပဲယူတာယူတာတန်တရာနေတဲ့သူနဲ့ဆုံအောင်မှာတင်ဘလောက်ပဲနှိမ်ချနှိမ်ချတန်ဖိုးထတတ်တဲ့လူနဲ့ဂျုံအောင်မှာနောက်ဆုံးတော့တီတာလဲအားလုံးမပြောနဲ့မြင်တာလဲအားလုံးမယုံနဲ့တင်ဘသူကိုဘလောက်ချစ်တယ်ခင်တယ်ပဲဆိုဆိုကို့အတွက်အသက်ရှင်ဖို့လဲမမိပါနဲ့ဒီစာသားလေးတွေကလည်းအမန်ရီအရန်ကြိုက်လို့ Facebook ပေါ်ကနေစီထားတဲ့စာသားလေးတွေပါ share တဲ့သူက credit မပေးထားတော့နကူမူကြီးရေးသားသူကိုမသိပါဘူးအဘေပြပြောရေးသားသူကိုလည်းကျေးဇူးတင်ပါတယ်။နားဆင်သူအကုန်လုံးကိုလည်းကျေးဇူးတင်ပါတယ်ရှင်။